တန်လျာရှိတာကတော့ဖြင့်ဒီဓမ္မတွေသာဆက်နေမှဆိုသံဃာအဝိုင်းကြီးပဲအဝိုင်းကြီးပါဟုတ်ပါကြီးပါအဲ့တော့အခုချိန်ခုခါကာလလေးပဲဒါပေါ့မှန်ပါမှန်ပါမင်းကြီးကပြောလိုက်တဲ့ဥပဒနာညာဏသာသနာသမေဝဟောတိမှန်ပါဥပဒနာညာဟာသာသနာရှိတုံးတာပေါ့မှန်ပါနောက်မပေါ်တော့မပေါ်ပါဘူးဒါကြောင့်ခင်ဗျားတို့အသေးစောတော့မှစိုးရိမ်နေပြောတာမှန်ပါမစိုးရိမ်ဘူးစိုးရိမ်ပါစိုးရိမ်ဒါပြန်ဥပဒနာညာဟာပဲချိန်ပေါ်အထုကိရှိပေါ်သာသနာရှိတုံးဟုတ်လားသာသနာရှိတော့အထုဖြစ်တာသာသနာမရှိလို့ဒီနည်းမှပြမယ်လို့မရှိလိုက်ဘူးမရပါဘူးမရဘူးကျဲတာဖြင့်ဘာလပဏိတသဘောကိုဖြင့်တဲ့မင်္ဂလာဒုက္ခလာတဲ့ဘာလပဏိတလည်းနဲ့တန်ရုပ်ကလာတဲ့ဘာလပဏိတနဲ့အတူတူပဲမှန်ပါဘူးအတူတူပဲအတူတူပါရဲ့အယူဆလွဲဟမ်အယူဆလွဲဒါကကိုယ်ကလွဲတာဆရာကလွဲတာဆရာကဒီလိုမလုံးနဲ့မတော်ဘူးဒီသင်္ခါရပါသူတတ်တော့တင်တယ်လို့အောင်မေးဆရာကလွဲတယ်သူတတ်တော့တင်တယ်လူတတ်တယ်တင်လည်းဟိုလိုသူတတ်တော့လွဲကိုယ်ကကျွန်တော်မဟုတ်ဘူးဖြစ်နေမတွေ့ဒုက္ခကဲဒါဖြင့်ဘာကျစို့သာသနာတွင်ရောက်တို့ရောက်ကြရောက်သာသနာတွင်ရောက်ကြအခုကအသိကရောက်သေးတာအလုံးနဲ့မရောက်ဘူးမရောက်သေးပါဘူးအသိရောက်တယ်အသိကရောက်ဩတို့ဗဏိတဘက်တော့ဖြင့်ဥအောင်ကျိုးစားမယ်အာဇေဝနာစပါရဏံဖြစ်တော့ဖြင့်တို့ရှောင်တော့မယ်မှန်ပါဆိုတော့ဒီပရိစ္ဆေသမုပ္ပါဒ်ရှောင်ပြီးဒီပရိစ္ဆေသမုပ္ပါဒ်ပြတ်တာပြီးဝဲရင်ပြီးတာမှန်ပါသူ့တော့ပြောလို့မရဘူးရပါမရပါဘူးဒီပရိစ္ဆေသမုပ္ပါဒ်နဲ့ပဲလိမ္မာတယ်ပရိစ္ဆေသမုပ္ပါဒ်ကပဲမိုက်တယ်မှန်ပါဆိုတော့ဒါပဲရှိဓမ္မကမိုက်ဓမ္မကလိမ္မာတာရှိတာမှန်ပါဒီပြင်ဘာမှပြောစရာမရှိပါဘူးမှန်ပါကဲပေါ်ပြီမှန်ပါခိုင်းဒါပြန်ခန္ဓာ၅ပါးခန္ဓာ၅ပါးဆိုတော့ပရိစ္ဆေသမုပ္ပါဒ်ကိုဘုန်းကြီးကဝိညာဉ်နာယုပါဠိဖတ်တာဝေဒနာဒါပေါင်းလိုက်ခန္ဓာ၅ပါးလာဖြစ်တယ်မှန်ပါဖြစ်ရှင်းပါခန္ဓာ၅ပါးဆိုတာပရိစ္ဆေသမုပ္ပါဒ်နဲ့တခြားစီသားလို့မျိုးတော့ပရိစ္ဆေသမုပ္ပါဒ်၅မျိုးပေါင်းလိုက်လို့ရှိရင်ခန္ဓာ၅ပါးဖြစ်တယ်မှန်ပါဝိညာဉ်နာယုပါဠိဖတ်တာဝေဒနာပေါင်းလိုက်တော့၅ပါး၅ပါးခန္ဓာလို့ဖတ်လိုက်တော့၅ပါးရှင်းပါဩဒါဖြင့်တခြားကြီးဟုတ်ပါလားဆိုတော့ပေါ်လာနမလို့ချင်းခင်ဗျားတို့ကမရှုပ်ပြန်ပြီးကြံပါရှုပ်မယ်လူတွေရှိသေးတယ်မှန်ပါဘုရားကတော့တမ်းပြီးပြမှန်ပါဘုရားပေါင်းပြမှန်ပါပရိစ္ဆေသမုပ္ပါဒ်ကမနေ့ကပြောတယ်ဘာလို့ပြီးတာမှန်ပါဟုတ်လားမှန်ပါဘာဆိုတာကပြီးထားတယ်တမ်းတယ်တမ်းမှန်ပါပွင့်တယ်အဆုပ်ကလေးကိုပွင့်မှန်ပါဒါအဆုပ်ကလေးကိုပွင့်တာပြောဆိုးပွင့်ဘယ်လိုပွင့်ကြလဲမှန်ပါဘုရားမှာလူယောဂနဲ့သိထားတာမှန်ပါသုဒ္ဓန်ကလူယောဂနဲ့သိထားတာသုဒ္ဓန်သိထားတာမှန်ပါသိထားနဲ့သိထားတာဘာခေါ်မလဲသုဒ္ဓန်သုဒ္ဓန်ဒီဆိုတန်းဟောလိမ့်မယ်သိထားနဲ့သိမဟောပါဘူးဖြစ်စဉ်ကြိုက်ဟောမှဆိုတာခန္ဓာ၅ပါးပေါင်းကြဝိဓမ္မာနည်းကပေါင်းကြရှင်းရှင်းပါပြီဒါဖြင့်ဝိဓမ္မာနည်းဟာဖြစ်စဉ်ကြိုက်အမှားဟုတ်ပါဖြစ်စဉ်ကြိုက်အမှားမှန်ပါဖြစ်စဉ်ကသုဒ္ဓန်နည်းကသိလျော်အောင်လို့တန်းပြတာမှန်ပါသိလျော်တန်းပြသိလျော်အောင်လို့သိလျော်တန်းပြဖြစ်စဉ်တော့မဟုတ်ဖြစ်စဉ်မဟုတ်ဒါပြန်အခုပြမှာပါဒီမှာဖြစ်စဉ်ကြိုက်ပြဖြစ်စဉ်ကြိုက်ဖြစ်စဉ်ကြိုက်ပြတော့ခန္ဓာ၅ပါးခန္ဓာ၅ပါးဟာ၅ပါးစလုံးရှုခဲ့တော့နိဗ္ဗာန်မရဘူးမှန်ပါဘာကြောင့်လို့မဲတဲ့ခါကျတော့ဖြစ်ပုံနဲ့ချုပ်ပုံအသက်တမ်းမတူလို့မှန်ပါဓမ္မတာဖြစ်ပုံနဲ့ချုပ်ပုံဖြစ်ပုံတော့အသက်တမ်းမတူအသက်တမ်းမတူချုပ်ခန္ဓာကအသက်ရှိလက်ခန္ဓာကအသက်ရှိဝေဒနာခန္ဓာနဲ့နာမခန္ဓာကအသက်တူပါဘူးအဲပေါင်းမရှိပါပေါင်းမရှိနဲ့လို့ဘုရားဟောဘုရားဟောလိုက်တော့ကဲကွာပေါင်းမရှိဘူးငါရှင်းပြမယ်ဆိုကာနုပါဒနာသိချာဆိုရုပ်ပြဝေဒနာနုပါဒနာဆိုတော့ဝေဒနာပြဓမ္မနုပါဒနာဆိုတော့သင်္ညာသင်္ခါရပြစိတ်တ ानु ပါဒနာဆိုတော့စိတ်ပြပေါင်းမရှိနဲ့ပြော
ပေါ်ပါ မနဲ့ပြော ကောင်းမရှိဘူး ကျင်းတယ်သူသတိပြန်၄ပါးခွဲ မှန်ပါ ပေါင်းမရှိနဲ့ဆိုတော့ကာနုပါဒနာရှိရင်ရှိဝေဒနာနုပါဒနာရှိရင်စိတ်ဓမ္မနုပါဒနာရှိရင်စိတ်ဓနုပါဒနာဘောပါဟောခန္ဓာ၅ပါးကိုသတိပဋ္ဌာန်နဲ့ဝေဘာလိုက်တော့၄ပါးဖြစ် ၄ပါးဖြစ်ပါ ပေါ်လာသတိပဋ္ဌာန်နဲ့ဝေဘာလိုက်တော့ ၄ပါးဖြစ်ပါ ကောင်းပြီသတိပဋ္ဌာန်၄ပါးကိုပေါင်းလိုက်မှကျုပ်ပါသတိပဋ္ဌာန်၄ပါးကိုပေါင်းလိုက်မယ်တဲ့အများတို့၄ပါးဆောင်ပြန်အများကြီးလူတယောက်တည်းလေးလို့လို့ရမယ်ဆိုဖြစ်ပါဘူးလို့ခင်ဗျားတို့ကလည်းခပ်ပြင်းပြင်းနဲ့ခပ်ပြင်းပြင်းနဲ့ရှင်ဘုရားများလည်းကြည့်ဒီနဲ့ငါကခမရတယ်ကြီးရသူသေးတယ်ရှိသေးတာဒီလိုပါတဲ့ခန္ဓာ၅ပါးကိုသစ္စာခေါ်လိုက်ဒုက္ခသစ္စာကြီးဖြစ်ဖြစ်ဘူးလား ဖြစ်ပါရဲ့ဖြစ်ပါ သံဃိတေနပြင်စုပါဒနဲ့ခန္ဓာပြီးဒုက္ခ ဒုက္ခဟုတ်ပါ ဟောအခုဒုက္ခဖြစ် အကုန်ဒုက္ခတရားဟုတ်ပါ အဲ့ဒါအကုန်ဒုက္ခကိုတွေ့လိုက်တော့ဒုက္ခသူပဲဖြစ်သွားပြီပေါ်ပြီ မှန်ပါဒုက္ခရဲ့ ဟုတ်ကလား ဟုတ်ပါ ဒုက္ခတူလည်းဖြစ်သွားပြီဒုက္ခတူလည်းဘယ်နဲ့ကြောင့်ဖြစ်ရလဲဆိုလို့ရှိရင်ဒီလိုစလုံးကဖြစ်မှုနဲ့ပြည့်မှုပဲရှိ မှန်ပါရှင်းရှင်းရှင်း ပြည့်မှုပြည့်မှုပါသစ္စာ ဒုက္ခတရား ဒုက္ခသစ္စာတစ်လုံးတည်းဆိုင်ခင်ဗျားတို့မလျှော့အလျှော့နောက်တော့မခိုင်းနဲ့တော့မရဘူးရှိပြီဟမ်ဘာရှိပါ ဒုက္ခတရား ဒုက္ခသစ္စာတစ်လုံးတည်းရှိဒီတော့လျှော့တော့မဖြစ်ဘူးအဲ့ဒီမရှိတော့ဒုက္ခသစ္စာတစ်လုံးတည်းရှိလိုက်ပြီးပါလေပြီးပြီလားပြီးတယ်အဲ့ဒါဖြင့်ခင်ဗျားတို့ကာယ ानु ပါဒနာကြိုက်ပဲဖြစ်ဖြစ်ရှိ မှန်ပါ ဟုတ်ကဲ့ဒုက္ခသစ္စာပဲရှိပါဝေဒနာ ानु ပါဒနာကြိုက်ကော ဖြစ်ဖြစ်ရှိပါဖြစ်ဖြစ် ဖြစ်ပြဟုတ်လားဓမ္မ ानु ပါဒနာကြိုက်ကော ဖြစ်ဖြစ်ပါဖြစ်ဖြစ် စိတ်ဓာ ानु ပါဒနာကြိုက်ကော ဖြစ်ဖြစ်ပါ ဒီထက်ပုံမှန်တာ မှန်ပါ တရားဘယ်လိုမြင်ကြည့် မောင်း ဟမ် မှန်ပါ အမှန်မြင်ကြည့်သို့တော်ခင်ဗျားတို့ပြောတတ်တဲ့ပုဂ္ဂိုလ်ပြောလို့လားခင်ဗျားတို့နားလည်ပါလား မှန်ပါ နမလို့ရှိရင်ဝေဒနာမှနိဗ္ဗာန်ရောက်တဲ့သင်ခြင်းသင်တယ် မှန်ပါတယ် ဟမ်စိတ်မှနိဗ္ဗာန်ရောက်တဲ့သင်ခြင်းသင်တယ်မဟုတ်ပါဘူးလို့နောက်ဆုံးနေအောင်ချုပ်တော့ဖြစ်ပြမြင်ကြဖို့ပါပဲပေါ်လာ ဟုတ်ပါတယ် ဗာမြင်ကြဖို့ ဖြစ်ဖြစ်ဖြစ်ပါ ဟုတ်ဝေဒနာရှိတာမဟုတ်ပဲခင်ဗျသမုဒိယနဲ့ဝေယရှိသမုဒိယဆိုတော့ဖြစ်တယ်ဝေယဆိုတော့ပြက် ပြည့်တာမှန်ပါ သမုဒိယနဲ့ဝေယရှိတာပဲ သမုဒိယနဲ့မရရှိတာမှန်ပါ နောက်ဆုံးကြတော့ဘာတွေ့တယ် ဖြစ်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  ဖြစ်ပြပါသစ္စာ ဒုက္ခတရား ဒီဒုက္ခသစ္စာသုံးနဲ့ရှိပါ မှန်ပါ ရှုလိုက်ရင်သမုဒိယသစ္စာပြန်လာဘယ်ပဲဘူးကဲဒါဖြင့်ဒုက္ခသစ္စာတစ်လုံးတည်းမဲရှုရတော့မယ်ဒုက္ခသစ္စာတစ်လုံးတည်းရှုရတော့မယ်ဆိုတော့ဖြစ်ဖြစ်တစ်ခုတည်းဘာကြ မှန်ပါ ဖြစ်ပြီးပြတ်တာကြီးပဲရှိတယ်ဆိုတော့ဩဖြစ်ပြဆိုတာကသစ်ပင်လည်းဖြစ်ပြတောတွေတောင်တွေလည်းဖြစ်ပြရုံမှန်ရှိတဲ့ဟာတွေမှာ ဖြစ်ဖြစ်ပါ ဖြစ်ပြကြီးပဲလို့ဆိုတော့အများတို့မြင်တဲ့ဖြစ်ပြရှိရမယ်ဆိုတော့ရှုပ်သွားတယ် မှန်ပါ ဟုတ်ပြီ မှန်ပါဖြစ်ပါ မြင်တဲ့ဖြစ်ပြရှိရမယ်ဆိုတော့ရှုပ်သွား ဒုက္ခ ဒါဆိုတော့ညာကမငုံနိုင် မှန်ပါဘုန်းကြီးပါ မငုံနိုင်တော့ဘုန်းကြီးကဒိဋ္ဌိများတဲ့ပုဂ္ဂိုလ်စိတ်တ ानु ပါဒနာရှု မှန်ပါသိချင်တာသိရပါမယ် ဘောကြဒိဋ္ဌိများတဲ့ပုဂ္ဂိုလ် သိချင်တာနာကြည့် အဲ့တော့စိတ်ဘုန်းကြီးကခင်ဗျားတို့ဟောဖြစ်ဖြစ်တဲ့ဖြစ်ဖြစ် ဖြစ်တယ် စိတ်ဖြစ်ဖြစ်ဟောတော့မှာကဲစိတ်ဝေဘာညဆိုစိတ်ဝေဘာညဆိုတော့စိတ်ဟာဘုရားကဟောထားတာကသတိပ္ပံပါဠိတော်မှာကာမစိတ်ယူပစိတ်အယူပစိတ်လောကုတ္တရစိတ်ဒါကကာမယူပအယူပလောကုတ္တရအဲ့တော့ကာမစိတ်ဟောဒါခင်ဗျားတို့နဲ့ကြိုက်ကာမဘုံသား ဟုတ်ကဲ့ ယူပအယူပလောကုတ္တရကြိုက်ပါ လိုက်ပါ ဆိုလိုက်ဒါလည်းနှုတ်တက်ရသေးတယ် မှန်ပါ ရှင်းမလားဒါမနှုတ်တက်ရသွားဒါမနှုတ်တက်လို့ဆိုလို့ရှိရင်ဘာလို့ကအကုန်ဆိုတယ် မှန်ပါ မင်းကဘာသာတော့မေးမှာ
ဟုတ်ပါ ဒါရီတော့ကကာမပုဂ္ဂိုလ်လည်းသူဟောဒီဘပုဂ္ဂိုလ် ဟုတ်ပါ အဲဒီဘပုဂ္ဂိုလ် ဟုတ်ပါ လောကုတ္တရာပုဂ္ဂိုလ် လောကဟုတ်ပါ ခမရဘာပုဂ္ဂိုလ် ကာမမော ကာမပုဂ္ဂိုလ်ပြင်ဒီဘစိတ်ခမရတဏ္ဍာရှိပါ မရှိပါဘူး အဲဒီဘစိတ် မရှိပါဘူး လောကုတ္တရာ မရှိပါဘူး ရှိတာရှိမရှိတာရှိရင်ပြညာဖြစ်သွားမယ် မှန်ပါပါ ဒါကိုဘာရသေးတယ် မှန်ပါ ပေါ့လားအလုံးသိကြီးကမလွယ်ဘူး မလွယ်ပါဘူး မလွယ်ဘူးတောင်းတနည်းဟိုမင်းကောရန်ကုန်မင်းကောခကြီးပဲတရားဟောတယ်မဟုတ်လိုက်တာလေမင်းတို့အလွယ်တွေလျှောက်လုံးနေနဲ့မင်းတို့ဘုရားကဟောထားတာကကာမပုဂ္ဂိုလ်ကာမစိတ်တွေရှိနိုင်တယ်ယူပါဒီကဘုရားကဟောတယ်သူ့တော့သေမကိုယ်တော်ကြီးဆိုတော့အခုဟောခဲ့ရတယ် ဟုတ်ပါ ပုဂ္ဂိုလ်ဆုံးအတွက်မင်းတို့ကရန်ကုန်သူတွေဟောနေတာပုရုဇဉ်တွေဟောတော့ကာမပုဂ္ဂိုလ်ဟောကာမစိတ်တွေကွက်ပြီးတော့ရှုခိုင်း မှန်ပါ 哦，这个还来了，还是这么严厉。那把你都听完了， သွားပါတယ်တော့ 把你都看到工作好， ကိုလုံးခွေ 行吗？ ရှင်းပါ 咱把你都带来了，过年呀，过了啊， ကိုနေရောတော့ 没事呀，过年呀，过了啊，行吗？那天，什么样都办了嘛，面上是。လုံးစံနဲ့ခွန်မရှိဒါပဲလက်ပေါ့ မှန်ပါ ရှင်းမ ရှင်းပါ အများတို့စိတ်ရှင်းပါ 39ပေါ် ဒါအခုဒီကကျန်နေနှစ်ခု ဟုတ် ဒါကြတဲ့ခင်ဗျာတစ်ခုမှမပေါ်လို့တစ်ခုမှမပယ်သေးတယ်ဘောဇနာပေါ်မှာဟုတ်လား မှန် ဟိစိတ်ကဆက်ရှိရှိ မှန် ဆက်ရှိရှိမဲ့ရဟန္တာဖြစ်တဲ့စိတ်တစ်ခုနှုတ်လိုက်ဟာတိလူကတစ်ခုနှုတ်လိုက်တော့ဒီကလည်းဘယ်လောက်ရအောင် ဆက်ကို29 အေးဒါပဲရမယ်